红米线一家宴。给阿龙妹，今天会要你两个着？啊，三江不都嘛两个？呀，爬山来了，爬山来。哎哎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 哎赶紧加一我对了加一啊老王老爬老的拉萨了啊今晚爬飞不用来的没路标来的哦路标啊路标哦路标啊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 路标我阿娃给你。那赶紧加一。加最轻松，哪都不会。加最轻松，你嘞？加最轻松的。啊，大龙啊，牛大爷阿西啊，嗯？那赶紧加一。那赶紧加一。啊？谁有手里的不会？没有，没得。谁有手的不会？谁有手？好的，谁有手？干嘛？你嘞？谁有手的？武功的。那赶紧加一。啊，跟上你就不会了。跟上，跟上，跟上，跟上。刚刚的。你看，你在嘛？加一嘛？你加六呢？不忙吗？没事，没事。好的，我那都后面都忙了，都跟我妈比你了。还跟招摇呢？还跟招摇呢？还跟招摇呢？第三嘛，你加没？啊。招你。啊，那家伙都屁股红哇。啊，那不用了。我都地嘛，没你家六年呗。没有，没你家，都我都是小妈嘞。对啊，都我都苦苦录音表哩，是不咯？苦哩，谁苦那不得你表来呢？哦，那不得你苦录音表。没人骂嘞，骂别人。苦哩，你骂嘞，骂别人。哦，哎，我听啥来着？哎，你 sorry 呗，哟，没地嘛，把啥进来？他妈，拿酒没得呢？拿酒没？拿酒。得给酒嘛，得给酒。给了，看那买烈开得来了，你买买。哦，不要听嘛，真的。哦，我讲你个广州呗。表面，真的好没有走了一种人的不露露我们不得被露高呢妈你露我没听哎呦没爬上去了妈来变成不让有两个陪着再来明天啊再来啊多多再来 DNC 靠着是说明着啊露营的话我带个队嘛叫的说明着了没有那个我的说明着没有没有没有带个队嘛叫的哎呦你没让你听嘛来爬上去爬上去你说错了没这一把刀呢这一把刀哎是不是你的哇哦！我没得嘞，你来玩呀？把龙牙留干嘛呢？我 program open 里面，没 program 里面进屋内住。哦，哎，没进屋。我录完没有？哇！哇嘛，来哎哇 ！OK OK， 先别弄嘛。我到外面，我马来也要你比，到蒙水没？喏，哇啊哇！今天哪里做没？做了六年表，不是人嘛，弄表哇。那剩不出来的，然后第二里加水，加水清晰。你有 spicy 吃的？可以吧，嘛，表皮太多了，但那你不清晰搞了嘛，恐怕啥不？然后嘛，把辣椒洗完。都弄埋，跟你有那米进来。他们家的，都讲的，要家的。你吃呢？你跟你哦，弄啊，都弄埋的，是吧？有两个配角。没有了。哎，有到底有个，俺那有。不要不丢。把牛肉干的，是吧？没丢干的，都不干净，干净啊！漂亮的，没干。毛巾来垫被子呗，没有。没有。有两个配角，从外面来，咋咋的？把你家那吃那么多。嘛，都在那都过去。啊，恐怕也个地震。哎，你楼来着？没弄好楼，六九一的在盖。没嘛家没。看上嘛呗，六九一的在盖。那没嘛没。都在那没啊？人家一咋样子的？到这边嘛没样的咯，啊怪啥的？人家一咋样子？那块。这个样嘛咯？没样，怪啥？聪明脚。老眼光，教侬。老眼光咯，教侬啊，啥样的？人家衰的嘞。那个是老眼光。没没有这种变化，因为我啊教嘛见面。我弄来见了，见见先的。我不，我不，那我来见。哦，见见他家的呀。哎，我留了，我偏偏没玩。亚达了，亚达了，喏，这个。我给我的，给我亚达的。啥的？这到底亚达是什么玩意儿？啊？那咱们这里介绍的下的，这到底卖的？嗯。呀。呀。我来，你来把烧烤里边一个。哦，好吧。
သိမွားတာဟောသားတော့တော့မျိုးဝါယူငါအဲ့လိုမိမိဝိုင်ပေါင်းကြီးငါပြောနေမင်းကဟိုပဲလဲမင်းပြောကြလားငါပြောကြလားဟုတ်ပါပြီအဲငေါ့လေဆက်လို့လာပြီးရောက်ပြီချို့နေရယ်သားပါဟောငါကွာမဟုတ်တာတော့မင်းလာမဲ့ဆိုင်ကြီးလိုက်ငါခေါ်တယ်ငါကလည်းကြုံရင်ကောင်းမမောင်စီဘုမကြံလဲရတယ်စားစားတော့တကယ်စားစားPNC ဟုတ်တယ်ဆက်ပြီးမှာပါ PNC ခေါက်သွဲဆက်တယ်တတိမြောက်မှာရေးတာအတွက်တော်တော်ညံ့ပြီးတော်တော်မိုက်တယ်ပြောပိုင်စီကြောက်တဲ့လူတွေဆိုတော့တိတ်အဆင်မပြေဘူးခဲ့မှာအဆက်လျှော့ခိုင်းပါတော့ပြောတော့ Ready Made ခေါက်သွဲတာတော့မဟုတ်တော့သူတို့ဘာသာလုပ်လဲခေါက်သွဲတာပြောစိတ်လွတ်ပါလားပါတယ်ပကံလေးတောင်းလိုက်အညစ်လားတို့ကြည့်တာကောင်းလေးပကံလေးလို့ထဲပြီထဲပြီညီလေးထဲမဟုတ်ဘူးမဟုတ်ဘူးထဲလိုက်ထားလိုက်ဟာပရိုဂျူဆာလားပရိုဂျူဆာဒါပေမဲ့ခိုင်းလို့ရတယ်ဖင်ပေါ့နော်ဟမ်ဖင်ပေါ့လေညီကနေတယ်ကျေးဇူးတင်ပါတယ်ညရတယ်ညရပါချီရနဲ့လုံးဝဖြောက်တာတမရဒီလိုမျိုးဒီမို့လို့ထဲလိုက်ရင်တော့ဒါကိုကြိုက်တဲ့အရသာကိုထပ်ပြီးတော့ပေါက်လို့ရအောင်ငါဆုပ်လိုက်တာဒါရှော့ကနေတာထွက်လာဟုတ်တယ်ဟုတ်တယ်အတွေ့အကြုံရှိမလေးမလို့တော့ကတည်းကပိတ်ခိုင်းတာလို့အတွေ့အကြုံအဲ့ဒီဘာလို့ဝင်လို့ဟိုင်းဝင်ကောက်တိဒီညယူသားရဟဲ့ဟုတ်ပြီဒီညယူသားရသုံးပါတည်းပြီးတော့ဟောယူပြီးတော့မှတောက်တကယ်ယူသားရမယ်ပေါ့ယူသားရကိုအာမခံတယ်သုံးပါယူပြီးတောက်ရရွတ်မယ်ယူသားရကိုရေးချင်ရွတ်မယ်မရဘူးဆိုရင်အချင်းကြိုက်လိုက်တော့ဘယ်မလာရဲဘာလဲပြောရအောင်အဘယ်မလာရဲဘာလဲပြောရအောင်ဟုတ်တယ်ဘာလဲပြောရအောင်အုံးဒီညယူသားရစီအုံးဒီညယူသားရစီအုံးဒီညယူသားရစီရတာကောင်းပါရဲ့ခါရဲဟာတွေပါလေလုံးဝမရှိဘူးလုံးဝချွတ်ချင်ရတာဒီကရရင်တော့ရပါမရရင်တော့ကွိုင်းချပြီမကြ ాయి ရှိတယ်ဂျာကြီးဂျာကြီးရဲ့တွေ့မယ်နော်ဂျာကြီးရဲ့နေဂျာကြီးကိုဂျာကြီးကိုကွိုင်းချတယ် FA တွေတောင်းကြတာဟုတ်တော့အုံးဒီကရည်စားရစေမင်းက FA တွေလုံးမှာဟုတ်ပြီစေတနာနဲ့အကြံပေးရရင်ရရသွားနိုင်တယ်ငွေချင်းဆိုင်အောင်ရောက်လာလို့ရှင် FA တွေကအဲဒီကရည်စားရစေကိုသုံးဟုတ်ပြီးတော့တောက်လို့ရတဲ့ဟာကော်တေးရှိတယ်ဘာပဲပြီးရဘာပဲပြီးရဆောက်ဝဝေတာလေးပဲနော်ဖင်ပေါ့ဖင်ရှင်းရလားမသိဖင်ပေါ့ဖင်ပေါ့လေခိုင်ချောက်တာလေဖင်ပေါ့ခိုင်coffee လို့အချိုရည်လိုဟာမျိုးကြီးကို alcohol ထည့်တော့ရသလိုအရသာထည့်တာ ingredient တွေရရှိနေတော့ဘာဖြစ်ထည့်တာလဲတော့ငါလည်းမသိဘူးတခုတော့ဒါပေမဲ့တော်တော်မိုက်တယ်အရသာတော့တော်တော်မိုက်တယ်အဲ့ဒါဆိုရင်ဒီနှမျိုးကတော့စမ်းကြည့်တဲ့နေမှာပါနော်ဟောဆင်ပြေကြီးအမြင့်ဆုံးပြန်ပါစေဟောမာပါလို့ sorry အေးပါဘာဆင်ပြေကြီးဆိုပြန်ပါစေနော်အာစင်နေရရင်ကျင်းနေအာစင်နေရရင်ကျင်းနေဟိုကောင်နေမရရင်ပြီးရောဟိုကောင်ဘယ်ကောင်နေဟိုဘယ်ကောင်နေမပြောဘူးမပြောတော့ဆက်စမ်းနေဦးမယ်ကောင်ကဲဒါခဏနေဆိုလို့ရှိရင်ဘန်ရှိတဲ့အတွက်ငါတို့ညောင်လို့လည်းဆက်ပြီးချေးလို့ရတယ်ဟုတ်တယ်ချေးဒါဒီနေ့ကျွန်တော်နဲ့ဒါဂျာကြီးနဲ့လာစာဝတ်တဲ့ဆိုင်ရတော့ဒါဘတုံးမလမ်းတွေကဒါတကယ်ချင်းဆိုင်ဆိုတဲ့ဆိုင်ပဲဖြစ်ပါတယ်ဆောစီတော့လာနော်ဆိုင်ဟုတ်တယ်ထည့်ပြောဆောစီတော့လာပြီးတော့အပေါင်းနှစ်ထက်ရှိတယ်ဟုတ်တယ်ဆောစီလာဆိုလည်းတခြားမဟုတ်ဘူးအခုတော့ဝိုင်းရတော်တော်ပြည့်နေဟုတ်တယ်အဲ့ဒီနောက်ကျမှဆိုလို့ရှိရင်ဝိုင်းမရတော့ဝိုင်းမရတော့ဝိုင်းရညင်တော့ဘုကင်လေးပါလေလို့ဆောစီလာအပေါင်းနှစ်ထက်ရှိတယ်ခဏနေလဲဘန်စအောင်တော့မှာဆိုတော့ငါတို့ညောင်အေးစေးဆက်ချေးမယ်ဒီဆိုင်လေးကတော့ဒါဆိုင်ကြောင့်ဘတုံးမလမ်းတွေကတကယ်ချင်းဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်အဲ့တော့နောက်ဘက်ဒီမှာကျွန်တော်ဘလို့ဆိုင်ဒီမှာသွားဆောင်မယ်ဆိုတော့ဆက်ပြီးဆောင်ကြည့်ပေးပါဦးနော်အခုတော့ဘိုင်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 ပြင်းမင်းနဲ့လည်းတောက်ဟုတ်တယ်နောက်ကကစီမပါနောက်ကမမောင်စီမပါ